တရုတ်နှစ်ကူလည်းနီးလာပြီဆိုတော့နှစ်သစ်မှာအိမ်အသစ်ကြည့်ရင်လည်းကံကောင်းခြင်းနေရယူကိုဖိတ်ခေါ်ချင်ပါတယ်ရှင်။ဒီနေ့ပြပေးမယ့်အိမ်ကတော့ရန်ကင်းပေါက်ထော်လမ်းကျယ်လမ်းတန်းမှာရှိတဲ့ Modern Luxury Style အိမ်ကြီးပဲဖြစ်ပါတယ်ရှင်။ Room layout ကို Grand Living Space နဲ့စောက်ဖွင့်ထားပါတယ်။ Ceiling height တင်မြင့်မားကျယ်ဝန်းတာကြောင့်မျက်နှာပွင့်ပါတယ်ရှင်။ International Luxury Lifestyle စံချိန်စံညွှန်းနေတဲ့အညီအစိမ့်မြင့်အာခီလက်ရာဒီဇိုင်းတွေကိုရင်သက်ရှုမောပွဲတွေ့မြင်ရမှာဖြစ်ပါတယ်။ Square feet 8000နီးပါးကျယ်တဲ့မြေပေါ်မှာတည်ဆောက်ထားတဲ့ 5RC လုံးလေးအိမ်ကြီးပဲဖြစ်ပါတယ်ရှင်။ခိုင်ခန့်တဲ့ခြံစည်းရိုးနဲ့အမှုပညာဆန်တဲ့တံပန်းတကားကြီးတွေကဒီအိမ်ကိုပိုပြီးခမ်းနားထည့်ဝစေတာဖြစ်ပါတယ်။ Grand ထဲမှာတော့မြေအကျယ်9013 square feet ရှိပါတယ်။အလောက်ဆင်ထားတဲ့ကြောက်ပြားနံရံကြီးတွေနဲ့ခင်မီမီးဆိုင်ကြီးတွေကဒီအိမ်ရဲ့အလောက်ကိုပိုပြီးမြင့်တင်ပေးထားပါတယ်။ကျန်းကင်းကိုကြည့်မယ်ဆိုလို့ရှိရင်လည်း wood element ဖြစ်တာကြောင့်နှွေးထွေးမှုကိုပေးစွမ်းနိုင်လို့ဖုံးရွှေရလည်းကောင်းမွန်ပါတယ်။ basement မှာဆိုလို့ရှိရင်ကားအစီးရေ5စီးထက်မကရက်လို့ရပါတယ်။အိမ်ခန်းအနေနဲ့ဆိုရင်တော့ master bedroom အကျယ်ကြီးတွေကြီးပဲ9ခန်းဖွင့်ပေးထားပါတယ်။ car parking ကနေ rooftop အထိ lift တက်ဆင်ပေးထားပါတယ်။အိမ်ထဲမှာတစ်ပင်ပန်းပန်းအငယ်လေးတွေနဲ့ indoor garden လေးဖန်တီးပေးထားပါတယ်ရှင်။အိမ်ကအရှိရလည်းဖြစ်ပါတယ်။တဘာဝအလင်းရောင်ဓာတ်ရိုက်ရအောင်ဖွဲ့စည်းတည်ဆောက်ထားတဲ့အိမ်ဖြစ်လို့တောင်ကမ်းတွေရောက်သွားရင်တော့မှအလင်းရောင်မရတာမျိုးမဖြစ်ပါဘူး။လမ်းကျယ်လမ်းတန်းဖြစ်တာကြောင့်သွားလာရလွယ်ကူဆင်ပြေပါတယ်။ရန်ကင်းမြို့နယ်ရဲ့အချက်ချာကြတဲ့နေရာမှာရှိတာကြောင့်နေရာရမ်းကောင်းပါတယ်။အိမ်ထဲမှာ indoor garden လေးရှိတာကြောင့်စွမ်းအင်အသစ်တွေအမြဲရရှိနေမယ့်အိမ်ဖြစ်ပါတယ်ရှင်။ business leader ကြီးတွေစီးပွားရေးလုပ်ငန်းရှင်ကြီးတွေအတွက်မိသားစုကုန်ကိုမြင့်တင်ပေးမယ့်အိမ်ကြီးဖြစ်ပါတယ်။ဒီအိမ်ရဲ့လက်ရှိဈေးနှုန်းကတော့သိန်းကြီး3,6900ညှိနှိုင်းပါရှင်။စိတ်ဝင်စားရင်ကျမတို့စိုးစံလေးအိမ်ချမ်းမြေစူးစမ်းကုမ္ပဏီကိုအခုပဲဆက်သွယ်နိုင်ပါပြီရှင်။အကျိုးတူလည်းရပါတယ်။